ျွန်တော်ကတော့ဟိုဒီတိုင်အလုပ်နောက်ဆုံးကျွန်တော် trend ဆိုရင် music video ထွက်ထားပြီးတော့မလုပ်ဖြစ်သေးဘူးမလုပ်ဖြစ်သေးဘူးဆိုတော့အဓိကသူလည်းကျမ်းမာရေးမကောင်းတော့စေကန်းဘယ်လိုပြောမလဲကျွန်တော်ရက်ချင်းနဲ့ပြန်ပြန်ပြီးတော့ပြရတယ်ကျောင်းကတော့ပါလိုက်စီကံပြတ်တော့ရတယ်။ဒါမှမဟုတ်ချိန်တိုင်းတော့ပြောပြမှာမဟုတ်ဘူး။ကျောင်းကတော့မှန်လို့ရမှာမကောင်းတော့ဘူး။အဲ့တော့လည်းမဟုတ်ပါဘူး။အဲ့တော့လည်းမဟုတ်သေးပါဘူး။အဓိကတော့ညီမရဲ့ဟိုငကူမွေးရပါနှလုံးဟာပြရတယ်ချားရတယ်ပေါ့။ဒီကတော့အဓိကတော့ pieces to the long shot တော့အဲ့ဝင်လို့ကျွန်တော်ပြချင်တယ်အဲ့ဒါကတော့ဒီအတားကြာအဓိကဒီ back in ပေါ့နော်ဒီ back ကတော့ community inspiration ရဲ့ပြုလုပ်ထားတဲ့ data ပေါ့။ဒီတော့ဘုံနာပါလို့ကြည့်လိုက်ရင်ပမာအကောင့်ဝင်တာပေါ့ဒီခံစားရတဲ့ပြည်အရေးလေးမျိုးဖြစ်ပြီးတော့ဖြစ်တဲ့သင်္ခါရတော့နော်။အတော့တဲ့ personal favorite ပါတယ်။ဒီအောင်ဟုတ်ကျွန်တော်အခုခြင်လာတာတော့ကျွန်တော်ဒီ Leather Pro ပေါ့နော်ဒီဟာကိုကျွန်တော်အဓိကသဘောကျတာကသူက vegan leather သားဖြစ်တယ်ပြီးတော့ကျွန်တော် gain ဆော့လို့ရှိရင်ပုံမှန်နောက်ဘက်ကအချောတွေဆိုတော့အခုဒီဟာကကျတော့ဘယ်လိုပြောမလဲလက်ကနေချော်ထွက်ပြီးပြုတ်ကျတာမျိုးမျိုးမဖြစ်ဘူးပြီးတော့နောက်တစ်ခုသဘောကျတာ what the yarn ပေါ့ how is super charge ကမိနစ်20သွင်းအပြည့်ဖြစ်သွားတယ်အဲ့ဒါကိုလည်းသဘောကျတယ်ဟောင်းနဲ့ပတ်သက်ပြီးတော့ဟောင်းနဲ့ leather leather လည်းအနည်းတော့ကျတယ်ဆိုတော့အမတရားကအားကြီးပါပဲချက်ချောက်လေးhow we sell up the album လို့ပြောတာပါဒီနေ့အများကြီး launch လုပ်မယ့် phone တွေတခြား product တွေကိုလည်းအပြီးတော့ပါအောင်ပြောချင်ပါရှင့်တဲကတော့ global လို့ခေါ်တာပေါ့ဒီလိုမျိုးပုံစံရှိတယ်ဘာဖြစ်လဲရှိတာလဲဘယ်လိုဖြစ်တာလဲကျွန်တော်တို့ loss ရတော့ဒီကျေကောင်းတယ်ချိလိုက်တာနဲ့ phone ဆိုပြောတာရာသားကြီးကလည်းလို့ဒီတိုင်းတက်အောင်နေရဟုတ်ပါဘူး။ဘာလို့တော့ဒီရင်းချက်တော်ရဲ့ချက်ချင်းဘာလို့မင်းချက်တော်ရဲ့ချက်ချင်းဟာဒီမှာအားရကျွန်တော်အင်္ဂါနဲ့ပြလာရင်းနဲ့ကြေကျော်ပြီးဆိုတော့ဒါရင်းချက်တဲ့ဆိုင်ပိုင်းဆိုင်ရပေါ့အဓိကတော့ဆိုင်ပိုင်းဆိုင်ရဆိုတော့ကျွန်တော်အရင်ကလိုတကယ်လို့ပေါ့ဒီစိုးထိုးရင်မရှိဘူးဒီကဘာလို့ငွေနှစ်ယောက်ဆိုတော့ဒါတော့ငွေနှစ်ယောက်ထိန်းပြီးတော့ပဲသွားကြတာပါတကယ်ပုံပုံလုံးလုံးပြောလို့အဲ့တော့ပြန်လေးပြောပြပါလူငယ်လူအလူရဲ့လို့ basic ချက်မှာမှတ်ထားပါဘူးဒါလို့လဲဆိုတော့ဘာမှမဆက်တဲ့ complex ပုံကြိုက်အကုန်မလုံးနိုင်လို့ဆိုမှရှိရအောင်သူ့ဆရာကတင်ပြတာလေအဲ့ဒါ complex နေအောင်ပြပါတယ်တဲ့ character ပါတယ်ကြိုက်တာအလူရဲ့တကူတကောင်ရှိဘူးလူတိုင်းရဲ့ဖြစ်တည်မှုပိုင်း character တွေလို့ကြည့်ချင်တာဘာလို့လဲဆိုတော့ဒါကတေးရဆောင်ဆိုပြောရမယ်အမားခံတာကိုပြောရမယ်ဆိုတော့ဒါဆိုတော့လူတိုင်းရဲ့ဖြစ်တည်မှုပိုင်းကိုဆောင်တယ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ကဘရရှိုးလေးကြီးတော့ငွေလေးတော့နော်ပြီးတော့ကလေးဝေးရကအနီးွားတယောက်ပါတယ်အားကကျွန်တော်စတော့ဘရရှိုးဆိုတော့ကျွန်တော်ဒီတိုင်းဟိုဘောနော်လေးဟောပါလေတော့အဲ့ကြည့်ပြောလို့ရှိရင်ဟောပါလေဒါမှချင်းချင်းတာလေးတွေအတူတူရောတဲ့တဲ့ရောဟာအရန်ကိုတယုတ်ဆောင်ပါကျွန်တော်ဆိုကျွန်တော်ကလည်းဆိုးတယ်။လက်ချီတော့လည်းပြတ်သွားတာ။ချုံနေရတယ်။အဲ့ကချီချုံ။မေယူတတိယတော့သူအဲ့ကားနဲ့ပတ်သက်ပြီးပြောမှဆိုအဓိကအဲ့ကားတော့သူခလိမှုရရတယ်။သူပြောပြရင်သူအဲ့ချိန်ကပြရတယ်။15နှစ်ဆိုတော့ခလိမှုရရဆိုရင်သူကအရင်ခတ်တယ်။သူကလည်းပြောပြရင်ခလိရတယ်ပြန်ပြီးအဲ့လိုပုံစံမျိုးလေးနဲ့သူလုပ်ခဲ့ရတယ်။အဲ့မလွယ်ဘူးနေနော်။15နှစ်နဲ့ခလိမှုရဆိုရင်အညီမဆရာရေဒီဘက်ကအကောင့်ကိုစမှတ်အတိုင်းတိုက်ပြီးတော့ဆိုတော့ကျွန်တော်ဆရာအားရအောင်ပုံသားရစီချင်ဖြစ်နိုင်ရအောင်ဆောင်ရစီချင်ပါတော့ဆရာဟုတ်ပါဘူးဒီဘက်ကမမရဲ့ဘုတ်ပီတီဖို့ဆရာရဲ့အလိုမျိုးအမြဲရစီချင်အားနဲ့ပတ်သက်ပြီးတော့စိတ်မကောင်းတော့တော့တကယ်ဘာအရင်အဲ့ဒီကောင်းတဲ့လူငယ်ငယ်ရတာတဲဆိုလိုက်တာနှစ်ထောင်ကြာခဲ့ပါမယ်ဒီဘက်အဲ့ဘွားရိုက်တဲ့ခံမှာဆိုတဲဆိုဒီဘက်ကပြောပါလေတော့ချစ်တယ်မမရဲ့အိုင်ဒီယာကဂေးကိုယူခါတော့ပါတော့တချင်းထွက်လာတယ်တဘာဝချက်ချင်းထွက်လာတယ်ဘွားနဲ့လုံးဝပတိကျွန်တော်အဲ့ချိန်ကအနေနဲ့တော့မေယူလာအရန်လူသားတွေဆိုပူလောင်းနဲ့သဘောမျိုးပဲသားဆိုးတွေဆိုပူလောင်းနဲ့သားမျိုးစောင်းဖြစ်တာပဲဆိုတော့အဖွားကိုပြန်မယ်တဲ့အဲတဲ့ချင်းအဖွားကလည်းတော့ပြန်မလုံးဝဆိုတော့ပါလာဆိုတော့တော့အားတက်ကျွန်တော်ကတော့ဘယ်လိုပြောမလဲစူရီပါလေတဲ့အဲ့လိုမျိုးပေါ့အဓိကဘွားတယောက်ဆောင်တော့အရန်ကြိုက်အရန်နဲ့ respect ပေးတယ်ဘွားကိုကြည့်ပြီးတော့ပဲကျွန်တော်ငိုခဲ့ရတယ်ကျွန်တော်မျိုးလွမ်းသွားတယ်ဒါပဲကျွန်တော်ပြောနေတယ်စူဆိုတာထက်ဘွားတယောက်ဆောင်ကျွန်တော်အရန်သဘောကျဟုတ်တယ်ဘွားမတွေ့ဘူးလေဟုတ်ပါဘူးနေမကောင်းဖြစ်တာလေအဲ့ဒါမှမရှိတာမျိုးဖြစ်ပါဘူးကျွန်တော်သူ့ကိုပြောတယ်ကျွန်တော်တို့ဒီကဲမျိုးတော့သူဘယ်လိုပြောမလဲဒီကားကတော့နည်းနည်းပေါ့ပေါ့ပါလေဖြစ်ပြီးသူ heavy ရိုက်တဲ့ခိုင်းလေးရှိတယ်
ဒီပေါ်ပါမှာတော့ဒီနောက်ဆုံးလေးကျွန်တော်တို့ဒီမှာပြတော့ငငယ်လေးနဲ့ကူကကူလို့လို့ကူလေးဆက်တာကျတော့ရေမောကြာတယ်ပြီးတော့နောက်တော့သူတော့တည့်ရဲ့အတိုင်းပါအငယ်လေးနဲ့မာမာချစ်မမငယ်ကျော်အကျွန်တော်အရန်ကြိုက်တယ်ကိုယ်ရင်းလေးပါစနေဖေဗရီကပါမိုက်ဆိုးရဲ့ပြီးတော့အငယ်လေးအခါရရောကြာချာတို့ကဘာကျွန်တော်တို့ချစ်ပေးကြတဲ့ပရိသတ်တော်ကျေးဇူးအများကြီးတင်ပါတယ်